လေးလာပိုင်းတလာလုံးလက်ပွင့်လက်ရွှင်စီမဲ့အစွမ်းထက်ရရရလေးတစ်ခုကိုဆရာပြောပြပေးတော့မှာဖြစ်ပါတယ်ဆရာတို့လေးလာပိုင်းမှာလူတယောက်ကငွေဝင်ဖို့ဆိုရင်အရေးအကြီးဆုံးအချက်ကလက်ပွင့်ဖို့လိုပါတယ်လက်ရွှင်ဖို့လိုပါတယ်လူတယောက်ကလက်ပိတ်နေပြီဆိုရင်နော်လက်တွေပိတ်နေတယ်ကံနေနေနေတယ်ဆိုရင်လေးလာပိုင်းတလာလုံးငွေဝင်မှာမဟုတ်တော့ပါဘူး เนาะဝင်ရေးချင်းတွေခက်ခဲလာမယ်ဝင်ရေးချင်းအစင်မပြေဖြစ်တတ်တယ်ဝင်ဝင်နေလဲသွားမယ်ဝင်မဝင်နေဖြစ်တတ်တယ်အဲ့တော့ဆရာတို့လေးလာပိုင်းမှာဝင်ဝင်ချမ်းကျင်တဲ့ဝင်များများဝင်ကျင်တဲ့ဆိုရင်အရေးကြီးဆုံးအချက်ကတော့လက်ပွင့်ဖို့လိုတယ်လက်ရွှင်ဖို့လိုတယ်အဲ့ဒါကြောင့်မလို့ဆရာကဒီနေ့ပေါ့เนาะလက်ပွင့်စီမဲ့လက်ရွှင်စီမဲ့အစွမ်းထက်ရေဒီယာလေးတစ်ခုကိုပြောပြပေးသွားမှာဖြ
ော့အမှာဖြစ်ပါတယ်၃ရက်နေ့တရက်တည်းပဲပြုလုပ်အောင်မှာဖြစ်ပါတယ်၃ရက်နေ့မနက်၅နာရီကနေမနက်၇နာရီခွဲတွင်ကိုဆရာတို့ဗုဒ္ဓမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုကော်ဖီတစ်ခွက်ကပ်ပါမယ်နော်ပြီးရင်ကွေကာပေါ့နော်ကွေကာအုပ်တစ်ခွက်ကပ်ပါမယ်ပြီးရင်ရင်သွေးကြမ်းပေါ့နော်ရင်သွေးကြမ်းလက်ဖက်ကြောက်တစ်ခွက်ကပ်ပါမယ်ကွေကာရဲ့ကော်ဖီရဲ့ရင်သွေးကြမ်းရဲ့ဒီ၃ခွက်ကိုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုကတ်လို့မယ်ပြီးရင်စီမီးပေါ့နော်ဖျောင်းနိုင်ရအဖြူရောင်ဖြစ်ရပါမယ်တခြားရောင်လုံးဝမရပါဘူးစီမီးအဖြူရောင်၃နိုင်ကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုပူဇော်မယ်ပူဇော်ပြီးပြီဆိုတာနဲ့ဆရာတို့တန်ဖို့တေကာလာကို၅កောက်ရွတ်ပါမယ်ရွတ်ပြီးသွားပြီဆိုတာနဲ့ဆူတောင်းရမှာပေါ့နော်ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုနော်၄လပိုင်းတစ်လလုံးလက်ပွင့်လက်ရွှေသေးတဲ့ကော်ဖီတစ်ခွက်ရင်သွေးကြမ်းတစ်ခွက်ကွေးကာတစ်ခွက်နော်စီမီးအဖြူရောင်၃နိုင်ကတ်လူပူဇော်ပါလေကတ်လူရတော့စေတနာတရားတရားမေတ္တာအကျိုးများကြောင့်တပည့်တော်သည်နော်ပုံရနေမှာစပြီးလေးလပိုင်းတလလုံးလက်ပွင့်ပါစေလက်ရွှင်ပါစေငွေဝင်ပါစေဒီထက်မကလူနိုင်တန်းနိုင်ပြရစေဒီထက်မကသာသနာပြုနိုင်ပြရစေဆိုပြီးဆရာတို့ဆူတောင်းမယ်ဆူတောင်းပြီးပြီဆိုတော့ဒီရတရားလေးပြုလုပ်လို့ပြီးပါပြီနော်ဒီရတရားပြုလုပ်ပြီးပြီဆိုတော့6ရက်အတွင်းမှာပဲလက်ပွင့်လက်ရွှင်ပြီးငွေဝင်လာပါလိမ့်မယ်ဆိုတာကိုဆရာအာမခံပါတယ်ဗီဒီယိုလေးကိုလည်းဆုံးအောင်ကြည့်ပေးပါဆောင်းရယ်ရှောင်းရယ်နေလည်းပြောပေးပါမယ်နော်ရတရားလုံးယုံနဲ့မပြီးသေးပါဘူးဆောင်းရယ်ရှောင်းရယ်နေကိုလိုက်တာမှဆရာတို့ပို့ပြီးတော့ရတရားအစွမ်းထက်မှာဖြစ်ပါတယ်ဒီရတရားပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ထားပေးပါမိမိရဲ့တငယ်ချင်းတွေမိတ်ဆွေတွေဆွေမျိုးတွေမိသားစုတွေကိုလည်းပြန်လည်မျှဝေပေးပါဆရာတို့ကုသိုလ်ရင်းရတရားကိုပြန်လည်မျှဝေပေးတယ်ဆိုတာကုသိုလ်လည်းရသေးတယ်ငွေလည်းဝင်သေးတယ်ကိုယ့်ရဲ့လူရင်းဆန္ဒတွေလည်းပြည့်ဝသေးပါတယ်အဲအားလုံးကိုဆရာတို့ဒီရတရားပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ပြီးတော့မှဒီရတရားကိုပြုလုပ်ဆောင်ရွက်ပေးပါနော်ဆရာတို့ဒီ၃ရက်နေ့အတွက်အချိုးပေးကနန်းပေါ့နော်၃ရက်နေ့အတွက်ဒုတိယတတိယထိုးရွေးတဲ့၃ရက်နေ့အတွက်အချိုးပေးကနန်းလေးရတော့1 3 5 0 9ဖြစ်ပါတယ်မာကနန်းလေးတွေဖြစ်ပါတယ်1ရက်3ရက်5ရက်9ရက်9ရက်ဖြစ်ပါတယ်ဒီကနန်းငါးလုံးကိုဆရာတို့ခွင်ပြီးတော့ထိုးလို့လည်းရတယ်ဒါမှမဟုတ်ဒီကနန်းငါးလုံးတွေကကိုကြိုက်တဲ့ကနန်းတစ်လုံးကိုရွေးပြီးပတ်ပြီးတော့လည်းထိုးလို့ရပါတယ်ဆရာပေးတဲ့အချိုးပေးကနန်းလေးတွေကိုပုံညာရှိသလိုအသုံးချလို့ရပါတယ်နော်ဆရာတို့နောက်တစ်ခုကတော့ဒီရှောင်းအားမာလေးပေါ့နော်ဒီ၃ရက်နေ့တစ်ရက်လုံးပေါ့နော်စိတ်သားလုံးဝမစားပါနဲ့စိတ်သားစားတာကိုရှောင်ပေးပါ၃ရက်နေ့မှာဒီကော်ဖီရဲ့ကွေကာရဲ့ရင်သွေးကြမ်းရဲ့ရတရားကိုကတ်လူကြရဲ့ပြုလုပ်ကြရဲ့ခொနီရသားသမီးအားလုံးဆရာရဲ့မေတ္တာတတ်ကြောင်မလို့လက်ပွင့်လက်ရွှေပြီးတော့ငွေဝင်ကျမ်းကြပါစေလို့ဆရာဆုတောင်းပေးပါတယ်အားလုံးပဲကျေးဇူးတင်ပါတယ်အားလုံးပဲအဆင်ပြေကြပါစေ